ကဘာတလွားခီးသွားအစီအစဉ်လက်ရောက်ပါပြီ။ဒီတစ်ခေါက်တော့ဆွစ်ဇာလန်နိုင်ငံအပ်စတောင်နန်တွေစီကိုမဆုမြတ်မှုမှခေါ်သွားပါလိမ့်မယ်။ဆောင်းဝါသည်အားကစားနည်းတွေမျိုးစုံနဲ့အပန်းဖြေနိုင်ကြတဲ့အပန်းဖြေနေရာတွေမှာအဓိကကျနေတဲ့နင်းတွေတစ်နှစ်ထက်တစ်နှစ်အကျနည်းလာလို့တခြားနည်းလမ်းတွေနဲ့ဧည့်သည်တွေအပန်းဖြေနိုင်အောင်ဟိုတယ်တွေကဘယ်လိုစီစဉ်ပေးသလဲဆိုတာကိုသွားလေ့လာရမှာဖြစ်ပါတယ်ရှင်။အမြင့်ဆုံးအယ်ပ်စတောင်တန်းတွေရှိတဲ့ဆွစ်ဇာလန်နိုင်ငံဝါလစ်ဒေသဟာဆောင်းရာသီအပန်းဖြေသူတွေကိုဆွဲဆောင်ထားရဒေသတစ်ခုဖြစ်ပါတယ်။ဒီအရမ်းမှာရှိတဲ့ဗာဗီယေ၊ဇာမတ်စတဲ့စိန်ခန့်အပန်းဖြေနေရာတွေကတော့ကမ္ဘာတဝန်းလူသိများကြော်ကြားသူတွေလာကြလေရှိတဲ့နာမည်ကြီးနေရာတွေဖြစ်ပါတယ်။သူတို့လောက်အကုန်ကြမများပဲစိန်ကြကြအပန်းဖြေခြင်းသူတွေအတွက်ကတော့ရင်းမျက်နှာပြင်အထက်ပေ9000ကျော်တောင်ပေါ်မှာစောက်ထားတဲ့ White Board ဆိုတဲ့ဟိုတယ်ရှိပါတယ်။ဒီဟိုတယ်ရဲ့ထူးခြားချက်ကတော့တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေအောင်စီစဉ်ဆောက်ထားတာဖြစ်ပါတယ်။ Eskimo တွေနေတဲ့ Igloo အိမ်ပုံစံဟိုတယ်ခန်းတွေထဲမှာဧည့်သည်တွေတက်တောင့်တက်တာအနားယူတဲခွန်နိုင်ဖို့လိုလေသေးမရှိလဲပြင်ဆင်ထားပေးပါတယ်။ဒီမှာလာတဲကြသူတွေရဲ့အဓိကရည်ရွယ်ချက်ကနှင်းတောင်တွေပေါ်မှာ ski ski နှင်းချောစီးကြဖို့ဖြစ်ပါတယ်။ဒါပေမဲ့အခုနောက်ပိုင်းနှစ်တွေမှာနှင်းကြချိန်နောက်ကြတာနှင်းအကျနေတာတို့ကြောင့်နှင်းချောစီးခြင်းသူတွေအခက်တွေ့ကြပါတယ်။Je pense que c'est les gens viennent à Whiteboard en général sur tout tema etherry a dika la tae ja ra nin nwe chang lo tin ma de ta ba mae nin nwe mi shi le a na yu lo ya ra ba be ya di udu ko chama ro thain chou lo ma ma ya ra thoro zon dwe ga ro ski ma si ya lo ani ana pa win chin rwe ko che chin shao chi ja de lo so ba de a khu lo saung ya di a pan phie hotel rwe ma la tae ja de etherry a ni ne ga ski si bo a dika la tae ja ra mo nin taung ni bo ma nin nwe shi ni bo taik ko a ye chi ba de alors c'est hyper important avoir vraiment une saison c'est pour ça pour toutes les activités qui peut être notre autre gars nin mya mya cha de saung la di phit pho taik ko yee chi ba de da ma bae nin shaw si da ro snowboard si da ro lo saung la di a ga sa ri lou nai ja ma wa di ni nin cha da le nau cha de taung saung bae hlan chi lai yin naw nin ma phong lo sain ni le ma khin ni bae twei ni ya ba de nin ne de so yin chan lo atwe ae de ri ko ae khan nai mo taik ma lwe ba u a khu naw bai no ski si da a pyin ta cha a pan phie ni ri ga ae de ri cha ma po pi lo ye ban sa la de lo tu ga byo ba de ဟိုတယ်တွေကလည်းဧည့်သည်တွေစိတ်ပြတ်မသွားအောင်တခြားနည်းလမ်းတွေနဲ့ဆွဲဆောင်ဖို့ကြိုးစားနေကြပါတယ်။ဥပမာနည်းမျိုးစုံနဲ့အနှိတ်ခံတဲ့ဝန်ဆောင်မှုပေးတာမျိုးဟိုတယ်အစားအသောက်ဆိုင်တွေမှာဆွစ်ဇာလန်မှာစားကြတဲ့အစားအသောက်စစ်စစ်တွေနဲ့တည်ခင်းအဲခံတာမျိုးတွေလုပ်ပြီးတော့နှင်းတွေကြားမသွားရလဲအပန်းဖြေလို့ရပါတယ်ဆိုတာမျိုးနဲ့ဆွဲဆောင်နေရပါတယ်။ Le mois de décembre est un mois plutôt chaud.ဒီနှစ်ဒီဇင်ဘာလကတော်တော်လေးနွေးပါတယ်။ပုံမှန်ဆိုလို့ရှိရင်နိုဝင်ဘာလနှောင်းပိုင်းမှာနှင်းစားကြတယ်။နောက်ဒီဇင်ဘာလကုန်ကနေမှာထပ်ပြီးတော့ကျတတ်ပါတယ်။ကျွန်တော်တို့ဘက်ကတော့မိုးလေဝသကိုလိုက်ပြီးတော့ ether ပတ်ဝန်းကျင်အလှခန်းစားနိုင်ကြမယ်အပန်းဖြေနီးတွေကိုစီစဉ်ပေးရပါတယ် Whiteboard Hotel မှာလာတဲကြတဲ့ ether တွေအနေနဲ့သူတို့ပိုင်နှင်းချောစီးလမ်းကြောင်းတွေပေါ်မှာ ski စီးတာအပြင်နှင်းတောင်တွေပေါ်မှာခြေချင်းတောင်တက်တာဆုပ်ဖွားခွေးတွေဆွဲတဲ့ဆွတ်ဖားလဲစီးတာစတဲ့အပန်းဖြေနီးတွေကိုလုံနိုင်ကြပါတယ်ဒီနေရာကနေတနားရီလောက်ကားနဲ့သွားရင်တော့နာမည်ကျော်စိန်ခန့်အပန်းဖြေနေရာနဲ့ကဘာကျော်ကန်နဝင်ဂီတဖျော်ဖြေပွဲတွေကျင်းပတဲ့ Fabier မြို့တည်ရှိပါတယ်ပေ900လောက်နီးပါးအမြင့်ရှိတဲ့တောင်ဆောင်တွေကြောင့်ဒီနေရာဟာနှင်းချောစီးကျင်သူတွေအတွက်အကောင်းဆုံးနေရာတစ်ခုဖြစ်ပါတယ်။နှင်းကြတာနည်းလို့နှင်းချောစီးလမ်းကြောင်းတွေပေါ်မှာလိုသလောက်နှင်းတွေမဖုံးတာမျိုးဒီဘက်မှာတော့သိပ်မပူရပါပဲ။ဒီလောက်မမြင့်တဲ့တောင်ဆောင်တွေဘက်ကတော့နှင်းသိပ်မဖုံးမှာကိုစိတ်ပူနေရပါတယ်။ Bien sûr les risques sont là c'est surtout pour les stations de moyenne et de basse. အမြင့်မိုင်းမဟုတ်တဲ့တောင်တန်းတွေပေါ်မှာစောက်ထားတဲ့ ski ski အပန်းဖြေနေရာတွေအတွက်အားနည်းချက်ကနှင်းလုံလုံလောက်လောက်မကြတာပါအဲ့ဒီအပန်းဖြေနေရာတွေမှာအခုနောက်ပိုင်းနှင်းအရနဲနဲလာတော့စီးပွားရေးထိခိုက်ပါတယ်ပေ9000ဝန်းကျင်အမြင့်လောက်မှာစောက်ထားတဲ့အပန်းဖြေနေရာတော်တော်များများအခက်တွေ့နေကြတယ်လို့သူကပြောပါတယ်ကုလသမဂ္ဂစီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးရေး OECD အဖွဲ့ရဲ့အစိုးရခန်းစာတစ်ခုအရကမ္ဘာရာသီဥတု 1°C Celsius မြင့်တက်လာရင်နှင်းကြတာ10ရာခိုင်နှုန်းရော့ကျသွားနိုင်ပြီးတော့ 4°C Celsius လောက်အထိမြင့်တက်လာမယ်ဆိုရင်တော့ဆွစ်ဇာလန်ကနှင်းချောစီးတဲ့တောင်တွေပေါ်မှာနှင်းတွေ90ရာခိုင်နှုန်းလောက်နည်းသွားမယ်လို့သတိပေးထားပါတယ်။ဒါပေမဲ့ရာသီဥတုပြောင်းလဲလာမှုနဲ့နှင်းအကျနည်းမှုဆက်ဆက်သလားဆိုတဲ့အပေါ်တချို့ကတော့သိပ်ပြီးတော့လက်မခံကြပါဘူး။ Also mir darf einfach nicht ရာသီဥတုနဲ့မိုးလေဝသကိုသွားရောလို့မရပါဘူး။ရာသီဥတုဆိုတာကရေရှည်ဖြစ်တဲ့အခြေအနေဖြစ်ပြီးမိုးလေဝသကတော့တစ်နှစ်ပြီးတစ်နှစ်ပြောင်းနေတာပါ။ပြီးခဲ့တဲ့နိုဝင်ဘာဒီဇင်ဘာမှာနှင်းမကျတာရာသီဥတုပြောင်းလဲမှုရဲ့အကျိုးဆက်မဖြစ်ဘူးပဲကျွန်တော်မျှော်လင့်ပါတယ်။ကမ္ဘာကြီးပူနွေးလာတဲ့ခရက်ကြောင့်ပဲဖြစ်ဖြစ်မိုးလေဝသပုံစံတွေပြောင်းလဲလာလို့ပဲဖြစ်ဖြစ်နှင်းလုံလုံလောက်လောက်မကျတာကြောင့်ဆွစ်ဇာလန်နိုင်ငံခီးသွွားလုပ်ငန်းမှာအဓိကဝင်ငွေရှာပေးနေတဲ့ဆောင်းရာသီအပန်းဖြေလုပ်ငန်းနဲ့နှင်းချောစီးလုပ်ငန်းတွေအပေါ်တက်ရောက်မှုတွေရှိနေတာလက်တွေ့မြင်နေရပြီဖြစ်ပါတယ်ရှင်။